ကုန်တော့အပေါင်းတရားငါဖြစ်တော်မူတော့အရှင်ဝိပတိမြတ်စွာဘုရားကိုတော်
စီစဉ်တဲ့အရာကြွရောက်တော်မူလာကြသောဆရာတော်တန်ဃာတော်အရှင်သူမြတ်များနှင့်အပရိသတ်အပေါင်းတို့မှနမောထတာသုံးကြိမ်ရွတ်ဆိုဖျားကြော်၍အခမ်းအနားအားဖွင့်လှစ်ပေးပါရန်လေးသားစွာပန်ကြားအပ်ပါတယ်ခင်ဗျာနမောတတ္တဘဂဝါအတုလဗုဒ္ဓပူဇနီယပွဲတော်ကြီးကို
ဤဘဝတွင်ဤပြည့်စုံနိုင်ကြပါစေသီလဆောက်တည်ရအောင်မယံဗန္တေသံဃာဝဋ္ဌဒုက္ခတောမောဒနာဒါယနိဗ္ဗာနံကတ္တယံတောဣတရဏေနသဟပိစ္ဆသီလံသမာရိယမဗန္တေအရှင်မြတ်ဘုရားမယံ96ကြိမ်မြောက်အတုလဗုဒ္ဓမဟာဆွေတော်မြတ်ဗုဒ္ဓပူဇနီယဘွယ်တော်ကြီး၏ဘုရားဒါယကဘုရားဒါယိကမရှင်ပြကုန်သောဘုရားတပည့်တော်တပည့်တော်တို့သည်သံဃာရဝဋ္ဌဒုက္ခတောဘုနာတိသံဃာရဘုစေအပေါင်းမှာမောဒနာဒါယလူမြောက်ပါရစေခြင်းအယုံမှာနိဗ္ဗာန်ဒုက္ခခသိချုပ်ငြိမ်းရမှယနိဗ္ဗာန်ကိုပတ္တယံတော်လောလောလလကောင်းတာရပါကုန်လေဣတရဏေနဗုဒ္ဓမေတရဏံဣယနတိဗုဒ္ဓံတရဏံကိစ္ဆာမိဓမ္မောမေတရဏံဣယနတိဓမ္မံတရဏံကိစ္ဆာမိသံဃောမေတရဏံဣယနတိသံဃံတရဏံကိစ္ဆာမိသုံးပါးသောမြတ်သရဏဂုံနှင့်သဟတုရကွာပိစ္ဆသီလံပါဏာတိပါဒံဝေရမဏိသိက္ခာပဒံသမာဓိယာမိအာဒိဏဒါနံဝေရမဏိသိက္ခာပဒံသမာဓိယာမိကာမေတုမိစ္ဆာစာရံဝေရမဏိသိက္ခာပဒံသမာဓိယာမိဘုဒ္ဓဝါဒံဝေရမဏိသိက္ခာပဒံသမာဓိယာမိသုရာမေရယမိစ္ဆံပမဒဒါနံဝေရမဏိသိက္ခာပဒံသမာဓိယာမိဧကံငါဒံနှင့်ပြည့်စုံသောသီလတော်မြတ်ကိုသမာဓိယာမကောင်းစွာခံယူစောင့်တည်ကြပါကုန်၏အရှင်ဘုရားအလုံးသတ္တဝါတွေဘေးရန်ကင်းကွာမြတ်မာချမ်းသာကြပါစေဘုရားတပည့်တော်တို့လည်းဘေးရန်ကင်းကွာမြတ်မာချမ်းသာရပါလို့၏အလုံးသတ္တဝါတွေဘေးရန်ကင်းကွာသာသနာပြုနိုင်ကြပါစေဘုရားတပည့်တော်တို့လည်းဘေးရန်ကင်းကွာသာသနာပြုနိုင်ကြပါလို့၏အလုံးသတ္တဝါတွေဘေးရန်ကင်းကွာလောယင်ဆန္ဒပြေဝကြပါစေဘုရားတပည့်တော်တို့လည်းဘေ
ရှိနေငါတယောက်စီပြန်သွားတော့လေတယောက်ပဲတော့လက်တွဲပေါ်ကဘောမမကိုဥစ္စာရှိနေငါတယောက်စီလာပြီးတော့နာမသွားသေးခင်မသေးသေးခင်ချိန်လေးတွင်မှဝိညာဉ်ချက်တွဲနောင်ကျိုးတွေရာရုပ်ရည်မဲ့ကိုရှင်မောင်းကိုကြမလိုတော့သာလိုတော့ပါနဲ့ဘဝဇတ်ကိုကာယောဆုံးတဲ့ဘဝရိပ်ညုံကာယောဆုံးတဲ့ကံကောင်းမို့ချုပ်လက်တွဲဖြုတ်ကသောသောစွာလည်းခရီးနေသည်တို့ရတွေအဲတွေပါတကားတို့ရတွေအဲတွေပါတကားဣဒံမေပုံညံအာသဝေခယဝံဝတ္တုဣဒံမေပုံညံဘောရိညာဏတဝိဇယောအာတုဣဒံပုံညံလာဗန္တေဟိလာဗန္တေဟိဒနန္တေဟိဒနန္တေဟိမိတ်တန္တေဟိမိတ်တန္တေဟိနဗယန္တေဟိနဗယန္တေဟိဣဒံမေပုံညဘာကံမာတာပိတုအာစရိယညာတကတိနိသဒေဝတာတိနိသသဝတ္တတိနိသဘာတိမာဒုံမေတရားဖြစ်ခဲ့သေတ္တရာဇယံပေါင်းတို့သည်ဣဒာရိနေမှာပတ္တယာစ၍ယာဝနိဗ္ဗာန်ကာလဉ္နိဗ္ဗာန်သောယတိကာလတိုင်အောင်အတနာတနာမိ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 ဗန္ဒာနေတဏ္ဍာ၌ဥပ္ပန္နဖြစ်ပေါ်၍နေသောကုသလံယမနေမြောအတုလဗုဒ္ဓမှာဆွေတော်မြတ်96ကြိမ်မြောက်ဗုဒ္ဓပူဇနီယပွဲတော်ကြီးနဲ့ပတ်သက်တဲ့ဒါနသီလဘာဝနာတရားတွေကိုဝိပါသိတဝါအလုကံဖြစ်တဲ့ရှင်မြတ်တို့ကလည်းယုံတဲ့နာအလုကျင်လုံးမှာဖြစ်ကြတဲ့ဘုရားတပည့်တော်တပည့်တော်မာတို့ကလည်းယုံတဲ့နာလူဘဝတ္ထုဖြစ်တဲ့သွမ်းသင်္ကန်းကြောင့်စိတ်ဆိုတဲ့ပစ္စည်းလေးပြာတွေကလည်းပဲယောဂုတ္ထုတရားတွေပါဘုရားဤကဲ့သို့အလိုပဲအလိုကံလူဘဝတ္ထုယုံနာဆိုတော်အဖြစ်မမြဲတဲ့အနိစ္စသဘောဆင်းရဲတဲ့ဒုက္ခသဘောကိုယ်မပိုင်တဲ့အနတ္တသဘောလက္ခဏာယံသုံးပါးတည်၍စေတီသုံးသပ်ပွားများထုံးနိုင်ကြကုန်သည်ဖြစ်၍အနုတ္တရတုမရှိသောဝိမောတိဒုက္ခအရတ္တဘုချမ်းသာကိုဝါနိဗ္ဗာန်ချမ်းသာကိုသေစီကရောထာကောင်းစွာမသွေကိုယ်စီကိုငါမြတ်မောပြုနိုင်ကြပါစေကုန်သတည်းသာသနာတော်နှစ်2568ခုဘောဓတက္ကရာ1386ခုခ
ရတကရေ10ရက်3လ2025ဧရာဝတီတိုင်းဒေသကြီးဝါကမမြို့နယ်ကျော်မလေးမြို့96ကြိမ်မြောက်ဗုဒ္ဓပူဇနီယပွဲတော်ကြီးကိုလာရောက်၍96ကြိမ်မြောက်ပွဲတော်ကျင်းပရေးကိုကော်မတီဤဩဝါဒစရိယဆရာတော်ဘုရားကြီးတွေလည်းပဲကိုကြီးကျမ်းမာခြင်းစိတ်ချမ်းသာခြင်းနှစ်ပါးနဲ့ပြည့်စုံကြပါစေ96ကြိမ်မြောက်ဗုဒ္ဓပူဇနီယပွဲတော်ကြီးကိုဘုရားဒါယကဘုရားဒါယိကာမအဖြစ်ဖြင့်ခံယူပြီးတော့ဧရာဝတီတိုင်းဒေသကြီးဝန်ကြီးချုပ်နဲ့တကွအလုံးသောဥစ္စာတော်ရှင်ပုဂ္ဂိုလ်အပေါင်းတို့လည်းပဲကိုယ်ကြီးကျမ်းမာခြင်းစိတ်ချမ်းသာခြင်းတရားနဲ့ပြည့်စုံကြပါစေခရိုင်ဥက္ကဋ္ဌနဲ့တကွအမှုပြုတဲ့အကွက်ရုပ်တဲ့ဥက္ကဋ္ဌနဲ့တကွအမှုပြုတဲ့ကုသလရှင်အပေါင်းတို့လည်းပဲဘေးရန်ကင်းကွာကျမ်းမာချမ်းသာကြပါစေအနေနဲ့အရက်ကနေပြီးတော့ကြွရောက်လာကြတယ်ဘုရားဘုရားရှင်ယဟန်ရှင်လူပြည်သူအပေါင်းတွေလည်းပဲကိုယ်ကျမ်းမာခြင်းစိတ်ချမ်းသာခြင်းနှစ်ပါးနဲ့ပြည့်စုံကြပါစေ96ကြိမ်မြောက်ဗုဒ္ဓပူဇနီယပွဲတော်ကြီးကိုယခုလိုဘုန်းကြီးတို့တွေကြွရအောင်ပြီးတော့အစဉ်စဉ်ပွင့်လည်နိုင်ရအတွက်သွားပြီးတဲ့အခါကျတော့ကာလကတားကနေပြီးတော့သေဒီလေကနိုင်ငံကိုမိသွေးတဲ့ယထာကြီးတွေရှိပြီးတော့ဆရာတော်ကြီးတွေရဲ့မိတ်ပြတဲ့ရတို့3လလောက်နေမှဆွေတော်ဘုရားရှိတဲ့ဂန္ဒီမြို့ကိုရောက်တယ်လေဂန္ဒီမြို့ကိုရောက်တယ်။သွားရတဲ့ခရီးပင်ပန်းတဲ့ခရီးဒီတော့ဂန္ဒီမြို့ရောက်တဲ့အခါကျတော့ဆွဲတော်ဖိုးဝင်မရသေးဘူး။ဆွဲတော်ဝင်ကြီးကိုမြန်မာနိုင်ငံကနေပြီးတော့လာရတာဖြစ်ပါတယ်။နောင်တော်ကြီးဖြစ်တဲ့ပုဂ္ဂိတ်ကြီးသဲဘုံစရီဒီဆရာတော်သူကဓမ္မစရိယဥထိန်လိုက်ရေးတဲ့ထဲမှာနောက်တော်ကြီးကယဟန္တာပုဂ္ဂိုလ်ယဟန္တာနဲ့ပုဂ္ဂိုလ်ဒုညညီဖြစ်တဲ့ပုဂ္ဂိုလ်ကအခုအတုလဗုဒ္ဓဆွေတော်မြတ်ကိုပဲ့တဲ့ဆရာတော်ဘုရားမှာညီတော်နောက်တော်နှစ်ပါးနဲ့ကပ္ပိယနဲ့ယသေကြီးနဲ့သွားကြတာကိုဘိုးရောက်တဲ့အခါကျတော့ဆွေတော်ကိုပြမရသေးလို့ဆိုတဲ့အခါကျတော့ဆရာတော်ဘုရားမှာအရှင်မြတ်ရဲ့သီလကုံသမာဓိကုံပညာကုံအရှင်ဘုရားကြည့်ရတဲ့အိန္ဒိယသံဝရသီလကိုတပည့်တော်ဆွဲတော်ဝင်သဘောပေါက်တယ်။ဒါပေမဲ့လည်းပဲတပည့်တော်တို့ကဖွင့်ဖို့ပါပွားယူပါလို့တပည့်တော်တို့မှာအာဏာမရှိပါဘူး။အနောယထာမင်းလက်ထက်တုန်းကတော့ဆွဲတော်ပူဇော်ခြင်းလေဆိုတော့ဗကံဒီပြည်တော်ကနေအဋိဌာန်လိုက်တာဆွဲတော်တွေပွားပြီးတော့အဲ့ဒါဗကံဒီပြည်တော်ကိုရောက်သွားတယ်အရှင်ဘုရားလည်းပွားပါအရှင်ဘုရားကသီလသမာဓိပညာနဲ့ပြည့်စုံတယ်စေကာလီဘာသာလို့ဆိုတဲ့သီရိလင်္ကာနိုင်ငံရဲ့ဘာသာလည်းပဲအရှင်ဘုရားကျွမ်းတယ်ဒါကြောင့်တပည့်တော်ကဆွေတော်တိုက်ရဲ့အပြင်ဘက်ကနေအရှင်ဘုရားအဋိဌံပါလို့ဆိုတော့49ရဲ့အဋိဌံလိုက်တယ်ဘုံတော်နန္ဒကံတော်နန္ဒညာတော်နန္ဒတကောတော်နန္ဒနဲ့ပြည့်စုံတော်မူတဲ့သုံးတော်ကတော်ရသဗ္ဗညုမြတ်စွာဘုရားတပည့်တော်မြန်မာနိုင်ငံကကြွလာတဲ့ဩဒ္ဓမာအရှင်မြတ်ရဲ့ဓမ္မဘာနာဖြစ်တဲ့လက်ဝဲအောက်ဆွဲတော်တဆူဘုရားတပည့်တော်မြန်မာနိုင်ငံကိုဓမ္မပန္နာတော်အဖြစ်ဖြင့်ပြည့်ဆောင်ခြင်းပါတယ်အရှင်ဘုရားမြတ်ပေးသနာတော်မူမယ်ဆိုရင်တပည့်တော်
ပိမရစေလို့49ရက်အဋိဌံပြီးတော့အဲ့ဒါသီလသမာဓိဉာဏ်ဘုရားရှင်ရဲ့အရဟံစားတဲ့ဂုဏ်တွေကိုပူဇော်ပြီးတော့နေလိုက်တာ49ရက်ပြည့်တော့ဆွဲတော်အောက်ဖွင့်ကြည့်တဲ့အခါကျတော့ဆွဲတော်ကနှစ်ဆူဖြစ်နေတယ်ဆရာတော်ကမှအဲ့ဒါကြွားကြတာပဲတပည့်တော်လည်းပိတ်ပိုင်ခွင့်မရှိဘူးဘယ်ဟာကအစ်စ်ဘယ်ဟာကအတုဘလုံးမကိုဝေပွဲလို့မရတာအဲ့ဒါဆရာတော်ထပ်ပြီးတော့အဋိဌံပါလို့ဆိုတဲ့အခါကျတော့ဆရာတော်ဘုရားကြီးကဣတိပိသဘဂဝါရသမ္မာသမ္ဗုဒ္ဓောဝိဇာစရဏသမ္မာတောသုခတောလောကဝိတုအနုတ္တရောပုရိသဓမ္မသာရတိတတ္ထာဒေဝမနုဿာနံဗုဒ္ဓဘဂဝါဘုရားအနန္တကန္တောအနန္တဉာဏ်တော်အနန္တတကုတော်အနန္တနဲ့ပြည့်စုံတော်မူတဲ့ဆွေတော်ရှင်မြတ်စွာဘုရားဆွေတော်ကလည်းနှစ်ဆူပွားနေပြီဆွေတော်ဗန္နာဒိဋ္ဌိဖြစ်တဲ့ဝိညာဉ်ကလည်းတပည့်တော်ကိုပဗေဒနာ၌အရှင်မြတ်ရဲ့ဆန္ဒတော်အတိုင်းမြန်မာနိုင်ငံအတွက်ဆွေတော်တဆူကိုဘုရားတပည့်တော်ရဲ့ကောင်းပေါ်သို့ကြွရောက်၍တရင်သုံးတော်မူပါဘုရားလို့ရှောက်လိုက်တော့အဟောပနာပဲရောင်ကြီးတော်ဒီကုံမျိုးပြီးတော့ဆွေတော်တဆူပါဆွေတော်အောက်နဲ့ဆွေတော်တိုက်ကြီးကိုလက်ရည်ရေးပြီးတော့ဆရာတော်ဥဒ္ဓမတက်တော်54နှစ်1966ခုဆရာတော်ဘုရားကကောင်းတော်မှာတခါလေသင်္ကန်းဆုံးလေးခံထားတယ်ခံထားတဲ့အပေါ်မှာတခါလေဆွေတော်မြတ်ကကိန်းဝဲပြီးတော့အဲ့ဒါဆရာတော်ဘုရားကြီးကလည်းသူ့ကောင်းပေါ်ကိန်းဝဲတော့ပီတိတွေဖြစ်လိုက်တာဆွဲတော်ဝင်ကလည်းဝမ်းသာလိုက်တာယတိကြီးကလည်းဝမ်းသာကပ္ပယတိဥပဖေကလည်းဝမ်းသာဥယဟန္တာကြီးဖြစ်နေတဲ့ဥကိတိသဲဘုံဇေဒီဆရာတော်ကလည်းဝမ်းသာအဲ့ဒီဆွဲတော်ကိုထုတ်ပြီးတော့တခါလေကိုနဲ့မှကွာဆွဲတော်ဝင်ကျေးဇူးနဲ့တင်းနဲ့မြန်မာနိုင်ငံအတွက်ဓမ္မဘာသာတော့ရပြီဆိုပြီးတော့အဲ့ဒါအပြန်ကြတော့ဒုက္ခတွေများတဲ့အတွက်ကြောင့်မို့လေရင်နဲ့ရန်ကုန်ကိုပြန်ပြီးတော့ကြွလာတယ်ရန်ကုန်ရောက်တဲ့အခါကျတော့သူကတုတ်တုံမအိမ်သွားတဲတော့ဟိုဒီနေ့ကနိုင်ငံကဖုံးဆက်လိုက်တယ်မြန်မာနိုင်ငံကယဟန်တပါဆွဲတော်ပိတ်သွားတယ်ပေါ့ဆွဲတော်ပိတ်သွားတယ်ပေါ့အဲ့ဒါလေးမှလိုက်ရှာတယ်ဆရာတော်ကြီးကတုတ်တုံမအိမ်တွေ့နေတော့အဲ့ဒါရောက်နေတော့မတွေ့လိုက်ဘူးသူကဘယ်မှာတည်းတောင်းတော့ကျောင်းမလေးမှာတည်းတောင်းတယ်ဆိုတော့ဒီဘက်ကအခုမြာသိရက်ွက်အဲ့ဒီမှာလာပြီးတော့တခါလဲစစ်လိုက်ဆေးလိုက်တွေလောက်ကြတယ်နောက်တော့သူတို့တွေလက်လျှော့ပြီးတော့သွားတယ်။သွားခြင်းအကြောင်းတရားဟိုကပြန်ဆက်လိုက်တယ်။ဒီမှာဆွဲတော်အစ်စ်ဂန္ဒီမြို့ဆွဲတော်တိုက်မှာရှိတယ်လို့ဆက်လိုက်တော့အဲ့ဒီမှာအမှုကပြည်ငိမ့်သွားတယ်။ပြည်ငိမ့်သွားပြီးတော့ဆရာတော်ကဘယ်သူမှမပြောဘဲနဲ့1966ခုနှစ်ကနေပြီးတော့ကိုနဲ့မကွာသိသိပြီးတော့လာလိုက်တာ25နှစ်ကြာသွားတယ်တက်တော်အားဖြင့်88နှစ်ဖြစ်သွားပြီ1966ခု54နှစ်ကနေပြီးတော့ပြင်လာတာတက်တော်88နှစ်လည်းရောက်ရောဒီဆိုတော့ဒဇနဲ့သီလပေးတဲ့အခါသီလဇံပေါ်သီလဇံဖြစ်တဲ့လင်မန်းပေါ်တိတ်နေထားတော့ဆွဲတော်ကတကုတ်ပြတယ်တကုတ်ပြတဲ့အခါကျတော့ဒကာဓမ္မတွေကတစ်စင်တကားတစ်စင်နားနဲ့ကြွားတော့ဆရာတော်ဒီမှာဆွဲတော်ရှိတယ်ဆိုတော့အဲ့တော့လည်းရရကတောင်းခံကြတယ်ဘဂောကုကလည်းဘဂောကုထားပါရေတယောကလည်းရေတယောထားပါမန္တလေးကလည်းပဲသူစားတဲ့တိုက်ကသူ့အိထားပါဒီတော့ဆရာတော်ကစိတ်ကူးတယ်
ကျုံလေးဆိုတဲ့မြို့လေးဟာသေးတော့သေးတယ်ဒါပေမဲ့အဓိကကြတာကမွန်မြန်မာတွေကနေစစ်သက်လာတဲ့မြို့သူမြို့သားတွေကျုံလေးကိုတဲ့ဒီထဲမှာပါခြင်းပါလိမ့်မယ်မွန်လိုပြောတော့ကရုံမငေးတဲ့ပြောကြည့်ကရုံမငေးပြောကြည့်ကရုံမငေးတဲ့ကာကြီးညာကြီးတခြားဝင်ပြီးတော့ငတ်တလိုက်တာကရုံလို့ဖတ်တယ်ပြောပါတယ်လို့ဘုရားကမငေးပြောကရုံမငေးတဲ့အဲ့ဒါကိုတဲ့ကာလရှင်ရောလာတော့ကျုံမငေးတဲ့ဒီတော့ကျုံဆိုတာကပိဋက6ပြောကျုံဆိုတာကပါအလုံးကြားဦးရတယ်ဒိုင်ဒီလာကြီးကိုကြီးကျုံနေတဲ့ကွာကျုံဆိုတာကြားဦးရတယ်အဲ့တော့ဒီမှာလည်းကျုံကနေကျုံလို့ဒီလိုဖြစ်လာတယ်ကျုံမငေးတဲ့ကျုံဆိုတာကဒီနားမှာရှိတဲ့6မငေးဆိုတာကဝေးကင်းတဲ့အရက်ဒေသအဲ့ဒါကြောင့်မို့ကျုံမငေးရဲ့6မလေးဟာဝေးကင်းတဲ့အရက်ဒေသဖြစ်တဲ့အတွက်ကြောင့်ဒါကြောင့်ဝိကြီးကျုံတဲ့ကွာကျုံမငေးတဲ့မြေဟာအောင်မြေပြောပါရဲ့လို့ပြောပါမြေတဲ့ဒါကြောင့်အောင်မြေလာနေတယ်လို့သဘောကျပြောဝေးကင်းတဲ့အရက်နဲ့ဟုတ်ကဲ့လားအဲ့ဒီခေတ်ကလည်းရှိတယ်ဟန္တာဝရီမင်းနဲ့မွန်မင်းတို့တိုက်တာပိဋကကြီးသူတို့တဲ့လူတွေသွားတာအသက်50ကျော်ပြောအသက်ဘယ်လောက်လဲတော့ဒါပေမဲ့ပိဋကစစ်တိုက်တာကအကျိန်40ပြောအဲ့ဒီတော့တခါတည်းမှဒီမှာပြေးလာကြတော့ဒီချောင်းထဲဝင်လိုက်ရင်လိုင်းလေနဲ့လွတ်တယ်ပြောလိုင်းလေနဲ့အေးချမ်းတဲ့သဘောရှိတယ်ပြောအဲ့ဒါကြောင့်မို့ဒီနေရာလေးဟာကျုံမလေးမြို့ဟာဘေးကင်းတဲ့အရက်နဲ့ပြောမွန်လိုပြောကရုံမငေးတဲ့ကရုံကျုံဆိုတာကရှောင်းမငေးဆိုတာကဘေးရန်အန္တရာယ်မှကင်းဝေးတဲ့အရက်ဒေသလိုင်းလေတွေဘေးကင်းတဲ့အရက်ဒေသဘလောက်လိုင်းကြီးတွေလာလာဒီချောင်းကြီးတဲ့ဝင်းတွေတိုက်ရဲတဲ့တိုက်တယ်မပြီးပါဘူးတဲ့ဒီလိုပြောတဲ့အဲ့ဒါကြောင့်မို့ဆရာတော်ဘုရားကြီးကမွန်မြန်မာဗုဒ္ဓဘာသာတွေကနေစစ်သက်လာတဲ့ကျုံလေးမြို့သူမြို့သားတွေဟာသီလတော်ဓမ္မတွေကောင်ပညာတော်နဲ့ပြည့်စုံရတဲ့ဆရာသမားတွေကိုလည်းစိတ်ကကြတယ်ဗရိယတိသာသနာပฏิပတ်တိသာသနာပရိဝေဒသာသနာဆိုတဲ့သာသနာကောင်းရပြုတ်နေတဲ့ဆရာသမားတွေကိုလည်းစိတ်ကကြတယ်ကျုံလေးရဲ့မြို့ရဲ့ဘေးပတ်ဝန်းကျင်မှာခရိယာတို့မွတ်စလင်တို့ရှိတယ်ခရိယာတို့မွတ်စလင်တို့ရှိတယ်ပန်းခိုးတို့ကနစောကောင်းတို့အဲ့ဒီပုဂ္ဂိုလ်တွေကိုဒီဘုရားကိုယုံကြည်ရင်လာဖူးနိုင်မယ်တနေ့တခါမင်းတို့တတွေဘုရားဝဲကိုကြကြနာနာပူဇော်ကြရောဘုရားဝဲကိုပါရတော့ပူဇော်ကြထိုင်ထိုင်တန်တန်ပူဇော်ကြလို့ဆရာတော်ကြီးကဒီလိုမှားတာဟုတ်တယ်လားတက္ကကြတော့လေဘုန်းကြီးတို့ခဲ့အခြေအနေရထိုင်ထိုင်တန်တန်ဒီလိုပန်းရည်ကြံဆွမ်းစီမိတ်မလေးပဋ္ဌာန်းနေနဲ့တော့ပူဇော်ဖြစ်တယ်ကျန်တာနဲ့ကြတော့တက္ကမပူဇော်ဖြစ်ဘူးမပူဇော်တဲ့အခါကျတော့ဒီဇက်ကောင်မှာရှိတဲ့အဆောင်လျှောက်တွေရှိတယ်ပြောဇက်ကောင်မှာပါလိရှိဆွဲတော်မှာရှိတဲ့ဥစ္စာဆောင်တွေရှိတယ်ပြောဆွဲတော်မှာပါလိရှိဘုန်းကြီးကလည်းအိမ်မှာပေးတယ်ဥစ္စာဆောင်အထင်ကြီးလည်းလာပြောတယ်ဆရာတော်ဒီနေ့ဆိုင်ထည့်ပေးရမယ်ပြောဟာမင်းတို့ရဲ့ဘာဆိုင်တော့ကဆိုင်ထည့်ရအောင်ပါမင်းဘုရားမာနာတွေကောင်းမှာပေါ့ဆိုတော့မပူနဲ့တဲ့သူတို့ရှာပေးမယ်ပြောအဆိုင်ထဲတော့မင်းတို့ကဘာဖြစ်တော့တပည့်တော်တို့ကတနေ့တစ်ခါပြောရတာလေပြောဆိုင်ဒီသူတို့ကကနေကြတာလေပြောဆိုင်ဒီသူတို့ကဘာလုပ်နေလဲအဲ့ဒါအိမ်မလဲပေးတယ်သူတို့ဒီမှာအချင်းချင်းနဲ့လာပြီးတော့ဘုန်းကြီးကိုရှောက်တယ်အချင်းချင်းကောင်းရင်ကောင်းတယ်လို့ဘုန်းကြီးကခွင့်ပြုပေးမယ်တနေ့တခါတော့သိခံဒီလိုတောင်းမှရတယ်ဒါကြောင့်မို့တဲ့ဆရာတော်ဘုရားကြီးကသစ္စာဒိဋ္ဌံပြီးတော့ငါမရှိတဲ့နောက်ပိုင်းမှာမင်းတို့ကြုံလေးသူကြုံလေးသားတွေကဘုရားဘာသာဝင်သူတော်စင်တွေဖြစ်တဲ့အတွက်ကြောင့်မို့ထိုက်ထိုက်တန်တန်ပြော
တနေ့တစ်ချိန်ပူဇော်ကြတနေ့တစ်ချိန်တရားတရားရှိတဲ့ပုဂ္ဂိုလ်ယုံကြည်ချက်ရှိတဲ့ခရိယာတို့မွတ်စလင်တို့လာဘုံပေးလာပြီးတော့ပူဇော်နိုင်မယ်ကျောင်းရင်းတို့မှာလည်းမွတ်စလင်တွေရှိတယ်ဘုန်းကြီးနဲ့လည်းဖြစ်တယ်ဆရာတော်ဘာလို့ကဆရာတော်တပည့်တော်တို့အိန္ဒိယတရားချက်ကမဆမ်းဘူးအသားမဲဒီမှာဗုဒ္ဓဘာသာနဲ့လာပြီးတော့ကျောင်းရင်းတို့လာပြီးတော့တရားဖြစ်ရတာမကောင်းဘူးခင်ဗျာဘာလို့လဲတော့ဟာတော့ကိုကြီးညိုရင်ကမင်းဘူးလို့ကိုလည်းမင်းလာဘူးနေတာပဲလို့ဒီလိုပြောရတယ်ပရိသတ်ကြီးခရီးလည်းလာတယ်ပြောမွတ်စလင်လည်းလာတယ်ပြောဘာသာကြားတွေအကုန်လာတယ်ပြောတနေ့ကျဆွေတော်ကချွတ်လိုက်မယ်ပြောဆွေတော်ကဘာလို့ချွတ်လိုက်မယ်မှန်ရဲ့လားအဲ့ဒါကြောင့်မို့တဲ့တနေ့တခါဘုန်းကြီးတို့ကထိုက်ထိုက်တန်တန်နဲ့ပူဇော်ပြီးတော့ပြေးပါတယ်ဒါကြောင့်တိုင်းဝကြီးပြောက်တဲ့တကွာလာရောက်ပြီးတော့ဖွင့်ပြီးတော့ဘုရားတကာဘုရားအာမခံယူရတာလည်းပဲအမတန်မှဝမ်းမြောက်ဝမ်းသာဖြစ်ပါတယ်နောက်တစ်ချိန်နဲ့တက်ပြီးတော့ဘုန်းကြီးသိမ့်ပါမယ်ဗကြာခင်မှာဒါကအပြင်အခမ်းအနားပြောဆွဲတော်မမြင်ရသေးဘူးမဖူးရသေးဘူးမှန်ရလားအတွင်းအခမ်းအနားကြံသေးတယ်ပြောဒီကလကာကြီးဖွင့်လိုက်လို့လည်းပဲဆွဲတော်မဖူးရသေးဘူးဟုတ်ကဲ့လားအခမ်းအနားကနှစ်ကြိမ်ကျင်းပရတာတော့အဲ့တော့ဖွင့်လိုက်တဲ့ပြိုင်တဲ့စန္ဒမုနိတဲ့ပြောအင်္ဂါလမြတ်စွာဘုရားသူကဆွဲတော်တဲ့အရင်ကြသူကအင်္ဂလိပ်လိုပြောရင်တော့တဲ့1910ခုဆိုတော့အခု2025ကျတော့အဲ့ဒီဘုရားကြီးက114နှစ်ပြောတက်တော်ဘယ်လောက်ရှိပါ114နှစ်ဝါတော်တော့မှန်ရလား114ဝါရတာကြီးကဘုန်းကြီးတို့က3နှစ်တစ်ကြိမ်ပြုပြင်ရတယ်ပြောပြန်ပြီးတော့မျက်လုံးတော်လေးရောနှာခေါင်းတော်လေးရောရွှေတွေရောချရတယ်ဘုန်းကြီးပြောတယ်ဒီလေးပြောတော့မယ်ဆွဲတော်ဘုရားက120နဲ့တတိရှိပြီပြောဆရာတော်ကြီးရဲ့ခါမညာကျိုးထဲမှာထားတာက25တက်ပြော20နဲ့ဘုန်းကြီးတို့ကိုပူဇော်လာတာ1990ပြည့်ကစပူဇော်လာတာအခု96တက်ပြော96နဲ့25တက်ပေါင်း55 20ဟုတ်ကဲ့လားအဲ့ဒါပဲပရိသတ်ကြီး96 20နဲ့5အဲ့တော့120ဝါရှိပါပြီပြောဝါတော့120နဲ့မြန်မာနိုင်ငံရောက်ပြီးတော့ပူဇော်ခန္ဓာမှန်ရလားအဲ့တော့ဒကာကြီးတို့လည်းကျမ်းကျမ်းမာမာနဲ့ရှိအောင်မယ်ဘုန်းကြီးတို့လည်းပဲကျမ်းကျမ်းမာမာနဲ့ရှိအောင်မယ်ဆိုရင်1390ပြည့်ကြတော့ညာပြည့်တယ်ပြောအဲ့တော့ဘုရားတရားသံဃာယရဏသုံးပါးကိုပူဇော်တဲ့ပွဲကြီးဘုန်းကြီးလုပ်အောင်မယ်စရင်တို့တော်ကလည်းဘုန်းကြီးကြီးကျယ်ကျယ်လုပ်ခဲ့တယ်ဇေဒီတော်လေးကိုပြန်မွမ်းမပြင်းအခုဆွေတော်မြတ်အကဲမွမ်းမဲ့ငွေဇေဒီကနေရွှေဇေဒီဖြစ်အောင်ရွှေကိုရှစ်ကျက်သားနဲ့လုပ်ခဲ့တယ်အခုတော့တပိတ်သာကျော်သွားပြီပြောတိုင်းရှိသေးတော့သိရှိသွားမယ်အဲ့ဒါကြောင့်မို့အဲ့ဒီဆွေတော်ဟာ120နဲ့တနှစ်သာဖြစ်တယ်အယောင်ယောင်ချင်းပြောပေါ်ခြင်းပယ်ခြင်းဆွဲခြင်းဘာတခုမှမရှိဘူးမှန်လားအဲ့ဒါနဲ့ဆွဲတော်စစ်တယ်မစစ်တယ်ဆိုတာကတော့ကိုယ့်ဟာကိုဖူးပြီးတော့ဝိကြီးကြောက်တဲ့ဓာတ်ကခရိုင်ဥက္ကဋ္ဌတို့ပြောတဲ့ဥက္ကဋ္ဌတို့နောက်ကဘုရားဘူးကုသိုလ်တော်တို့အမြင်မကြားခင်ဖူးရပါလိမ့်မယ်မကြားခင်ဘာလုပ်ရမလဲဘုန်းကြီးပြောနေရင်သိကြာသွားမယ်မှန်လားဒါတော့ဆိုရင်သဘောပေါက်ပါပြီနှစ်ပေါင်း120ရှိတဲ့ဆွဲတော်မြတ်ရဲ့တကောတော်ဂုံကိုအာယုံပြုပါကိုင်အလုံးလက်ဥချီပြီးလိုက်ဆိုလက်ဥချီပြီးတော့လိုက်ဆိုနိဗ္ဗာနပရိယန္တံဗုဒ္ဓံတရဏံကိစ္ဆာမိနိဗ္ဗာန်ရသည်တိုင်အောင်ဗုဒ္ဓံတရဏံကိစ္ဆာမိဘ
ရားကိုဘုဝေပါ၏နိဗ္ဗာန်ပရိယန္တံဓမ္မန္တရဏံကိစ္ဆာမိနိဗ္ဗာန်ရသည့်တိုင်အောင်တရားတော်မြတ်ကိုဘုဝေပါ၏ကျင့်သုံးပါ၏နိဗ္ဗာန်ပရိယန္တံသံဃာန္တရဏံကိစ္ဆာမိနိဗ္ဗာန်ရသည့်တိုင်အောင်သံဃာကိုဘုဝေပါ၏လူရန်ပါ၏နိဗ္ဗာန်လေးထည့်ဆိုပြောလူကျင်နာဘုန်းကြီးတို့ရဲ့ပန်းတိုင်ကတခြားလားနိဗ္ဗာန်တရဏဂုံကရပြီးသားမှန်ရလားနိဗ္ဗာန်လေးထည့်ဆိုလိုက်တော့ကိုယ်သွားမဲ့နိဗ္ဗာန်ကိုဆိုရင်နဲ့နိဗ္ဗာန်ရဲ့ငြိမ်းချမ်းမှုလေးတွေတွေ့လာလိမ့်မယ်နိဗ္ဗာန်ရဲ့ငြိမ်းချမ်းမှုလေးတွေဒါကြောင့်တကောက်ဆိုမယ်အလုံးရပါပြီကလေးတွေလည်းမဟုတ်ပါဘူးဆိုဘုန်းကြီးနဲ့အတူဆိုမယ်နိဗ္ဗာန်ပရိယန္တံဘုဒ္ဓံတရဏံကိစ္ဆာမိနိဗ္ဗာန်ပရိယန္တံဓမ္မံတရဏံကိစ္ဆာမိနိဗ္ဗာန်ပရိယန္တံသံဃံတရဏံကိစ္ဆာမိပရိတ္တတိပဲဆိုနိဗ္ဗာန်မသိမချင်းသလုံးကားနဲ့ထည့်ထားတော့မှန်ရလားအရေးကြီးဆုံးကိုပေးလိုက်တာမှန်ရလားလက်ဥချီတာဗိယန္တဇယသုခတာဗိဒာဝိယသလာလိတာအတုလံဇနံတိဘောပတ္တမယမကဒုက္ခရတရဏပဏမာမိဇိနံဧရိနာသစ္စာဝိသေနဟောတုမိဇယမေကရံမြမနဲ့လူတောင်းပေါင်းတို့တော်ရည်ကြည်လူကိုရောဘုရားတို့ကိုခိုင်တော်မူတိုင်းသောအရဟံစိတ်ဝေရာယ၌ပကမှုအာဟုသောကိလေသာအငြိအကျေးတို့ကိုပြုတော်မူပါမိထသောအရဟံဝါဒနာနှင့်တကွာ1500ကိလေသာသန္တရာဤဆက်အကံတို့ကိုအရဟံမဉာဏ်လည်းဖြင့်ဖြတ်ကျော်ပေလက်နေကတော်မူကြသောဗိယန္တဇယံမနဇာသောအမြင်ယံလောဘဒေါသမောဟဇာသောအတွေ့ယံမြင်ယံတို့ကိုအတ္တအောင်မြင်တော်မူပါပေထသောဒုက္ခတံနိဗ္ဗာန်နှင့်ပတ်သက်တဲ့စကားကိုသာဆိုတော်မူတတ်သောဒုက္ခတံရှင်ဘုရားရှင်တို့ကဲ့သို့ကောင်းသောနိဗ္ဗာန်သို့လည်းပဲကြွသွားတော်မူနိုင်ပါပေထသောအမိတံနိုင်ခြင်းသောဂုဏအပေါင်းတို့လည်းပဲပြည့်စုံတော်မူပါပေထသောဝိရဇံယာဂာတိမူသောကိလေသာအငြိကျေးတို့မှာကင်းဝေးစင်ကြယ်တော်မူပါပေထသောလာလီတံယောဂီတော်ချောင်းတော်တို့ဖြင့်ကိုမျိုးစံမဲ့တည်တော်မူပါပေထသောအတုလံသီလကောင်းခြင်းသမာဓိနှင့်ကြည်ကြည်ပညာလောကသာ၍ပြိုင်လာနိုင်သူအတူတိုင်းရှိတော်မူပါပေထသောဇရဏံသီလမဂ္ဂင်သမာဓိမဂ္ဂင်ပညာမဂ္ဂင်ဝဆိုအပ်သောနိဗ္ဗာန်ရောက်ကြောင်းမဂ္ဂင်တရားအပေါင်းတွေလည်းပဲပြည့်စုံတော်မူပါပေထသောတိဘောဘသမံကာမရူပအရူပဟုဘဝသောဓာတ်ဘုံသောရ၌ကိလေသာအဘုံမိတော်မှငြိမ်းတော်မူနိုင်ပါပေထသောယမကံယေမိအစောစောစတိသောတကုဗျာတိဟာတို့ကိုအနုလောပတိလောသောသာဗမအခက်တပြာစွမ်းတော်မူနိုင်ပါပေထသောဒုက္ခတံလူချမ်းသာနတ်ချမ်းသာနိဗ္ဗာန်ချမ်းသာကိုလည်းပဲပိတ်တော်မူနိုင်ပါပေထသောဗရဏံလူနန္ဒရာတရားပြမတ္တဝဝေဒီညာကိုကျေတို့၏အာကိုရာအစစ်အမှန်ပင်ဖြစ်တော်မူပါပေထသောဇိနံလေးသစ္စာပန်းတိုင်းကိုလမ်းကိုင်းလာတဲ့ဖြစ်သည်ဖြင့်ငါမှန်သွဲရမိကိုဖြစ်စေအောင်မြင်တော်မူပြီးသောအတုလဗုဒ္ဓမဟာဆွေတော်မြတ်စွာဘုရားကိုဘုရားတပည့်တော်သည်ပရမမိယော
မယံ96ကျင်းမြောက်ဘုရားတရားကတရားကမှဖြစ်ကြကုန်သောဘုရားတပည့်တော်မတို့သည်ပထမမယောသိမြတ်တော်မယောကျော်ရဲ့ခြေတော်တော်ပြပါကုန်၏အတုလဗုဒ္ဓမာသတော်မြတ်ဘုရားဧတေနသစ္စာဝိသေနဤသောနှုတ်တံဘောထုတ်ပြန်၍ဟောမှန်စွာဆိုရတဲ့ဝစီသစ္စာစကားကြောင့်ဧတေနသစ္စာဝိသေနဤသို့ဘုရားရှင်ကိုရောမြတ်ကြီးသည်ဝါအတုလဗုဒ္ဓမာသတော်မြတ်သည်အရဟံဗိဟန္တဇယအစပြသောဘုံတော်အပေါင်းတို့လည်းပဲပြည့်စုံတော်မူနိုင်ပါပေ၏ဟုမှန်ကန်စွာဆိုရတဲ့ဝစီသစ္စာစကားကြောင့်မေဘုရားတပည့်တော်အားအာမန္တန်96ကျင်းမြောက်အတုလဗုဒ္ဓမာသတော်မြတ်ဘုရားဒါယကဘုရားဒါယိကမဖြစ်ကြကုန်သောဘုရားတပည့်တော်တို့အားဇယမေကနံနေပြာတွင်ပြင်ဘေးရန်စေ၍လိုရင်သန္တာဘုဒ္ဓမြတ်သည်ပြေဝဆုံးသောသံဃောတာသို့အောင်ရအောင်စုအောင်ကြောင့်ပြုသည်အောင်စုယရဏအောင်မင်္ဂလာတော်ကြီးသည်ဟောတုဘဝတုစေစေမသွေဖြစ်ပါစေသတည်းဖြစ်ပါစေသာအတုလဗုဒ္ဓမာဆွေတော်မြတ်ဖယားကျွန်တော်တို့ကြာရှိနေတဲ့သဘောဝတ္ထုပစ္စည်းများအားအေယာရိုတိုင်းဒေသကြီးအစိုးရအဖွဲ့ဝန်ကြီးများနဲ့ဇနီးများကနေပြီးတော့စက္ကန့်ထူထမ်းပေးပါရန်လေးစားစွာပန်ကြားအပ်ပါတယ်ခင်ဗျာသာသနာတော်တဲ့2568ခုနှစ်ကောသာတက္ကရာ1386ခုနှစ်တပေါင်းလာသန်း12ရက်တနင်္လာနေ့အေယာဝတီတိုင်းဒေသကြီးဝါခေမမြို့နယ်ကျုံမငေးမြို့96ကြိမ်မြောက်အတုလဗုဒ္ဓမဟာဆွေတော်မြတ်ကြီးဤဗုဒ္ဓဘုဒ္ဓနိယဘွဲတော်ဖွင့်ပွဲအခမ်းအနား၌အရှင်ဥပဗုဒ္ဓယဟန္တာမထေရကြီးအားဤမိစ္ဆာယံအောင်တလောင်းတော်ဤအတွင်းသို့ပိဋိတော်မူသည့်သာထာတော်ပါဗျာမဟိတိကိုဝသိပတောမာရဝေရနိဝါရနောဥပါဂုတောမဟာထေရောဓတ္တဝကန္နာဣရသာရဏေမဟိတိကို
နောက်ရဲ့ပြန်ဖမ်းမနဲ့ရမို့တွန်းလန်းချိုးဖြတ်တမျိုးထပ်၍ရှင်မြတ်တကူဆက်စုံနိုးလျက်ဖြန်ဘိုးဟန်တာနေကတာလျက်တာပြတော်ဘုရားထသောဥပဂုံတော်ရှေ့မီတိတ်တာနာမတွင်လာမုခသမုံအရှင်ဥပဂုံအမည်ရှိတော်မူထသောမဟာထေရောတောင်းမြင်လက်ရာသမုတ်တရား၌ကောင်းစွာဖန်တီးရုံသုံးဤသို့မနီးပြည့်တဲ့ကြည်ပြတ်တဲ့အလယ်၌စံပေပြောလက်ဣတိပသခင်ထေရှင်မြတ်သည်အာဂန္တွာထေမြတ်ဆရာအနဝမဒေတာဆွမ်းအားကြွလာညာ၍ဣဒသာသနေအလူတပင်ပွဲရင်တို့စီရင်သက်မှဤကြုံမငေးမျိုးမိစ္ဆာယအောင်တကောင်းတို့ကြီးအတွင်၌သင်အပ်လျော်စွာအလူဒါယကအလူဒါယကမအလူခိုင်ဖြိုးသရာဆောက်လုပ်ပါသည်ပြောရလုံးကောင်းပြီတကောင်းတို့ကြီးစံရောင်းတော်ပေါ်၌ဓာတုဒိဋ္ဌတုဧနမုသံပြဘေတုယံမကဘေအလူကံကြွ၍ယတ္တံရွှင်ကြီးဒီနေတရေသုံးတော်မူလေပါတကူတော်သခင်အရှင်ဥပဂုတ်တာမတိအရှင်မြတ်ကြီးဘုရားသာဓုသာဓုသာဓုဥပဂုတ်တာဒီအရှင်မြတ်ကြီးကိုပင်ဖိတ်၍ပြီးပါပေါ့ဥပဂုတ်တာဒီအရှင်မြတ်ကြီးကိုပင်ဖိတ်၍ပြီးပါပေါ့အရှင်ဥပဂုတ်တဘောကုံဆိုတာကိုမျိုးစုံအောင်အကုန်မလင်းတော့ပါဘူးအရှင်ဥပဂုတ်တဘောကုံဆိုတာကိုမျိုးစုံအောင်အကုန်မလင်းတော့ပါဘူးဘဝိုင်းတော့ရှင်ဆရာတို့ဟာရေသလာကနေကိုင်းရွာသာဝေလာနဲ့ပင်တရားပြပနဲ့ဒီဝါများအားတွဲတော်ကျင်းပါရေးဘိုးကော်မတီဦးမြင့်သိမ်းမှပြည့်စုံရွတ်ဆိုပေးပါရန်ပန်ကြားအပ်ပါတယ်ခင်ဗျာအကြောင်းတို့ညာရှိတဲ့အကြောင်းကိုသဘောရနဲ့စက်ရည်ဒီကလေးနာနေရာဝိလိုက်ဒီလာကြီးညောင်းရခရိုင်ဝါကမရုပ်လေကျိုးရင်းညို့ကိုလေထောက်ပြီးညောင်းတူလာဘုရားမတ်စပရောနဲ့ဘုရားဘုရားယဘုရားဘိဒီကနေရာဘုရားဖွင့်တော်ဤဖွင့်ဝဲခန္ဓာမှာစက်ရောရနဲ့တောင်းမှာသမာဓိဝါတတ်တယ်မှာဟောလို့ဟာဘုရားပိတော်တော်ပါဗျာနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တသမ္မာစက္ကဝါရီတုအတ္တရာကိတ္တံတုဒီဝဒာယဝိဇာကြတော့ဘောဒီဝဗုဒ္ဓဩနံ
ဒီဘုဒ္ဓရဲ့ဒီကဘာနဲ့ဒီစัจ java လာတဲ့တောင်းမှာသမာဓိဝနတ်မြတ်မှာပေါင်းလို့ခါရောကသမောတုလာတောင်းစัจ java ဆက်တဘုံပြဘုဒီရာပြီးပြောဝိပြသောတော်ခဏကျွေးရနေဘွရောဘုရောရအကြောင်းတန်တိလမှုသမာဓိဝနတ်မြတ်မှာပေါင်းလို့ဒီကိုင်းဝါလာနတ်ကောင်းတယ်ဒီပူဇော်ပေးပါရန်
ပန်ကြားအပ်ပါတယ်ခင်ဗျာ မူနေတဲ့ကောဓမ္မမောဟံဟန္တာဘောရိတိပေကသံစရံတရမရတိစီနောမေရာရူတိတတိစီနောစိတ်နှင့်မြူတိမ်သူရိမိကိုညင်ညုံငါပါဘေးရန်များကိုပေရှာအောင်မြင်တော်မူနိုင်ပေထားသောမူနေတဲ့ကိုရောင်ဝါတို့မျိုးမျိုးကိုလမ်းပေါ်ပန်း
အတုလဗုဒ္ဓမှာအားဆွဲတော်မြတ်ဗုဒ္ဓဘုဒ္ဓနိယဘွဲတော်သည်ဖွင့်ပွဲခန္ဓာအားမြတ်ဆွဲတော်ဩဝါဒသတိယနာယကဆရာတော်မှဥဆောင်၍အေယာဝတီတိုင်းဒေသကြီးအစိုးရအဖွဲ့ဝင်ကြီးချုပ်နှင့်လုံခြုံရေးနှင့်နယ်စပ်ရေးရာဝန်ကြီးတို့မှဖဲကျိုးဖြတ်ဖွင့်လှစ်ပေးရဖြစ်ပါတယ်။
ဆက်ခါဆွေတော်သပင်ကိုစင်တွဲသူငါနန်းကနေဝေမန်းလျက်မသွေပထန်းဆက်တွေမြဝီနေရွှေလန်းရစီရာထူးခြားစွာကျင်းပါလာမြဲမပြည့်နွဲဆက်ခါဆွေတော်သပင်ကိုစင်တွဲသူငါနန်းကနေဝေမန်းလျက်မသွေပထန်းဆက်တွေမြဝီနေရွှေလန်းရစီရာမြဝကျမောဒီတာစပနန်ရွှေဝါပေါ်ကျွယ်ဒီများစွာလေဟာညွန့်ပေါ်မသွေပါနေဝါရောင်ပြန်ထွန်းလျံသည်တို့သာလာမျိုးထွေတွေကြက်သေးရွှွန်းဝင်ပြကောင်းမှုတွေပြုကားဘုရားသာသနာလင်းထိန်လူသာဘုံမဝေးဆုံးရည်ကြုံမငေးကနှွေထွေးစွာကျူမာကိုယ်တွေဂုံရင်ပြည့်စုံလင်းစွာဥခိုင်ကြပတနာကောင်းမှုကုသလစင်ပါမကြရွှင်ပြစွာစင်ညာယာကိုယ်တွေဂုံရင်ပြည့်စုံလင်းစွာဥခိုင်ကြပတနာကောင်းမှုကုသလစင်ပါမကြရွှင်ပြစွာစင်ညာယာမြို့ကျုံမငေးဧကံဒုလာဘုရတသာထံဝေနာမိတ္တဝေနံတရေညမြေညာငါတဲ့တရားမှန်ဖြင့်တရားမှန်ခြင်းဖတ်ပြောတော်လုံးစုံအမှန်တို့ရင်အလင်းခြင်းသိမြင်တော်မူတော်ရှင်တော်မြတ်ဖရာအန္တိမာကောင်းဆိုရမြတ်တဲ့ကိုမတ္တမပေမတင်နေဟုရေတဲ့မဟုလက်ခံယူသည်ဒုရေကြီးမမြေလာသူမြတ်ပြလာစွာတတဝဝေနေမြဖို့ကြီးတို့ပြုလေသည်မဖြစ်တံမို့သိခံနေတပါခန္တီတရားရှိတော်မူပါပေ၏အထုလာဘုဒ္ဓတာသစ္စာလေးသည်ခိုင်မြဲစီကိုဆရာမကိုတရားတော်ဖြင့်ကိုယ်တော်၌နာကောင်းစွာပန်းစင်သိမြင်တော်မူတဲ့ကိုယ်တကတ်ကြောင့်လူတွင်အမြဲနဲ့တွင်အတာမြမတွင်အိပ်ပရိယဟန်တွင်ပြုလက်ရှိဇရူရိကျက်ဝေတွင်နိုင်ရှင်တို့မရှိဝေထားတော်သောကမံဝတရားမောထတာအထုလာဘုရားရှင်တော်မြတ်ဖရာသည်ဒေတံဇေကျေယုံဆောင်ပါလို့နေဝေတော်ဆိုင်စိတ်ပန်းနိုင်သူဝေလေတော်ဝေပြုနေဇာယုပန်းတွေ့ခဲ့သူပြုဝေတော်စင်တော်မြတ်ရှိတော်မူထားတော်သာထံစေတော်မြတ်ဖရာကိုမေယံနိဗ္ဗာန်ရနာစိတ်တမ်းငါဖြင့်လံသာလွတ်လာဆောင်ရပေညောတိတော်တို့သည်ဝေနာမီလံမရာထောက်ခြင်းနံပယာပြောက်ပေအားဝေနညာမြောက်ရှိကိုဘရောပါဤရှင်မြတ်ဖေဟာဒါအဒုလာဘုရားပြည်တော်ရသည်ပြုဇာတဲ့ဆေရရှင်သည်မေအာမဂံ
ခင်သနာပါများတရဝမုဒိတာယင်မသိမ့်အစင်မလွဲထိတ်ရဥပ္ပခာမေတ္တာကရုဏာအရင်သာချစ်ခင်သနာပါများတရဝမုဒိတာယင်မသိမ့်အစင်မလွဲထိတ်ရဥပ္ပခာဆွေတော်သပင်ကိုနွယ်စင်ရလို့သာချင်းမကြီးစရာမြစ်ကြီးအေးရာစုံငါသာစင်မိတ်ဆွေရင်တို့တွေစင်မြဲမသွေရှင်တွေလေးမှာသာသနာတော်ထွန်းကားရာတို့မြန်ဒီမှာတကယ်ချမ်းမြေ့သာရာအမြဲပါကောင်းသောတရားကိုကျင့်ပါမြတ်တော်မူပြုပါစုလားပုံမဝေးဆုံးရေးကြုံမငေးကနှွေးတွေးစွာကျူဆောင်ပူဇော်ဘုံမြတ်မောဝါဇာနီအားဖြင့်တိုင်းကအေယာကျုံရတနာမလောင်းလျာထင်ကျော်အရှင်ဥတ္တမသီရိလင်္ကာကြွ၍သာလျင်အဋ္ဌံစခန်းမြတ်
မဟာဆွေတော်မြတ်ပင်ဒီကိုဆုံးပေးသည်များကျုံမငေးမှမျောကနေမယ်ဟောတဟာတွေကြွလာကြမလွယ်မလွယ်မသွေထောက်ထားကြက်တီမြောက်အများရဲ့နဲ့ရွှေကျုံမြဆွဲတော်မဟာရဲ့ရွှေကျုံမြဆွဲတော်မဟာရဲ့တန်တရားဝဲအစင်လင်းအောင်ပါတန်တရားဝဲအစင်လင်းအောင်ပါသာသနာရောင်ဝါထွန်းပါရဲ့ရှိကကံရဲ့ပြီးချမှန်တူပြုသူတခုကိုအလူလောကရဤစဘူးဝဲဒီလူလျံဝဲစင်မြောင်းနိုင်ကြပါစေမသွေထောက်ထားကြက်တီမြောက်အများရဲ့နဲ့ရွှေကျုံမြဆွဲတော်မဟာရဲ့ရွှေကျုံမြဆွဲတော်မဟာရဲ့တန်တရားဝဲအစင်လင်းအောင်ပါတန်တရားဝဲအစင်လင်းအောင်ပါသာသနာရောင်ဝါထွန်းပါရဲ့တောင်ရှိကကံရဲ့ပြီးချမှန်တူပြုသူတခုကိုအလူလောကရဤစဘူးဝဲဒီလူလျံဝဲစင်မြောင်းနိုင်ကြပါစေ
တူမရှိသောကျေးဇူးကုန်တော်